အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ယူကရိန်းစစ်ပွဲတွေမှာရုရှားတွေအသုံးပြုခဲ့တဲ့ Zala Lancet အသေးခံမောင်းသူမဲ့ drone အကြောင်းကိုပြောပြပေးချင်ပါတယ်2020 ပြည့်နှစ်တွေမှာအာမီနီးယားနိုင်ငံနဲ့အဇာဘိုင်ဂျန်နိုင်ငံတွေမှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေမှာအဇာဘိုင်ဂျန်နိုင်ငံဟာခေတ်သစ်စစ်ပွဲပုံစံတစ်ခုကိုလက်တွေ့ကျင့်သုံးလာခဲ့တာကိုတွေ့ရှိခဲ့ရပါတယ်အဇာဘိုင်ဂျန်တပ်မတော်ဟာမူလကမြေပြင်ထိုးစစ်တွေမှာအာမီနီးယားတပ်မတော်ကိုရှင်မတိုက်နိုင်ခဲ့ပေမဲ့အသေးခံ drone တွေကိုအသုံးပြုလာခဲ့တဲ့အချိန်မှာတော့စစ်ပွဲတွေကိုအနိုင်ရရှိခဲ့ပါတယ်အာမီနီးယားနဲ့အဇာဘိုင်ဂျန်စစ်ပွဲတွေပြီးဆုံးတဲ့အချိန်မှာတော့နိုင်ငံတော်တော်များများဟာမောင်းသူမဲ့အသေးခံ drone တွေကိုကိုယ်ပိုင်ထုတ်လုပ်လာနိုင်ဖို့အတွက်အပူတပြင်းပြင်ဆင်လာပါတော့တယ်20ခုနှစ်မှာဖြစ်ပွားခဲ့တဲ့ရုရှားနဲ့ယူကရိန်းစစ်ပွဲတွေမှာယူကရိန်းနိုင်ငံပေါ်အထူးစစ်ဆင်မှုတွေပြုလုပ်ခဲ့တဲ့ရုရှားတွေဟာမောင်းသူမဲ့ကင်းထောက်လေယာဉ်တွေမောင်းသူမဲ့အသေးခံ drone တွေကိုအသုံးပြုပြီးတိုက်ခိုက်လာခဲ့ပါတယ်။ဒါပေမဲ့အသေးခံ drone တွေကိုကြတော့မတ်လအလယ်လောက်မှသာစတင်အသုံးပြုခဲ့ပါတယ်။2022ခုဇွန်လမှာတော့အသေးခံ drone အသုံးပြုမှုတွေဟာပုံမှန်များပြားလာခဲ့တာကိုမှတ်တမ်းမှတ်ရာတွေကတွေ့ရှိခဲ့ရပါတယ်။ရုရှားတပ်မတော်ဟာဒီကြောင့်ကင်းထောက်တဲ့အပိုင်းမှာPoland 10 UAV နဲ့ Zala 3 drone တွေကိုအဓိကထားအသုံးပြုပါတယ်။အသေးခံမောင်းသူမဲ့ drone တွေကိုတော့ Zala Aerospace ကုမ္ပဏီကထုတ်လုပ်တဲ့ Lancet 1, Lancet 2 နဲ့ Lancet 3 drone တွေကိုအဓိကထားအသုံးပြုတာကိုတွေ့ရပါတယ်။ Zala Lancet မျိုးစားအသေးခံ drone ကိုထုတ်လုပ်တဲ့ကုမ္ပဏီကတော့ Zala Aerospace ကုမ္ပဏီပဲဖြစ်ပါတယ်။ဒီကုမ္ပဏီကဆိုရင်ကမ္ဘာကျော် AK-47 ချေမှုန်းရေး rifle တွေကိုထုတ်လုပ်တဲ့Kalashnikov ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးလုပ်ငန်းစုလက်အောက်ကလုပ်ငန်းခွဲတစ်ခုပဲဖြစ်ပါတယ်။ Zala Lancet drone ရဲ့ရှေ့ပြေးပုံစံတွေကို2019ခုနှစ်မှာပြုလုပ်ခဲ့တဲ့ကာကွယ်ရေးပစ္စည်းပြပွဲတွေမှာပထမအဆုံးအကြိမ်ထုတ်လုပ်ပြသခဲ့ပါတယ်။ဒီချိန်မှာတော့ရှေ့ပြေးပုံစံနှစ်ခုပြသခဲ့ပြီးတော့ Lancet 1နဲ့ Lancet 3ခုနှစ်မျိုးပဲဖြစ်ပါတယ်။ဒီ Lancet drone တွေရဲ့ရှေ့ပြေးပုံစံတစ်မျိုးကိုဆီးရီးယားနိုင်ငံမှာ2020ပြည်နှစ်နဲ့2021ခုနှစ်တွေမှာစမ်းသပ်အသုံးပြုခဲ့ပါသေးတယ်။ Lancet drone တွေဟာတည်ငြိမ်တဲ့ပြစ်မှတ်တွေနဲ့လှုပ်ရှားနေတဲ့ပြစ်မှတ်တစ်ခုစလုံးကိုကောင်းစွာတိုက်ခိုက်နိုင်ပါတယ်။ Lancet drone တွေရဲ့ဒီဇိုင်းပိုင်းကတော့ရှေ့သွဲကိုလည်းရှိပြီးတော့ရှေ့ပိုင်းမှာအင်္ဂလိပ်အခရာ H ပုံစံရှိတဲ့တောင်ပန်တစ်ခုနဲ့ရှေ့ဘက်နဲ့နောက်ဘက်တွေမှာတက်ဆင်ထားပါတယ်။ Lancet 3 drone တွေမှာတော့ရှေ့ဘက်မှာပုံမကြီးမားတဲ့ H ပုံစံတောင်ပန်ရှိပြီးတော့နောက်ဘက်မှာတော့ H ပုံစံတောင်ပန်ငယ်ဒါမှမဟုတ်အလျားလိုက်တောင်ပန်တစ်စုံသာပါဝင်ပါတော့တယ်။ဒီ H ပုံစံတောင်ပန်ငယ်တွေဟာ drone အနေနဲ့ပြစ်မှတ်တွေကိုအပေါ်ကနေထိုးချတိုက်ခိုက်တဲ့အချိန်မှာပုံမတိကျစွာပယ်ထိန်းနိုင်ပြီးတော့အောက်ကိုထိုးချတဲ့အရှိန်ကိုလည်းအမြန်ဆုံးမြင့်တင်နိုင်ပါတယ်။ Lancet drone တွေဟာကာဗွန်ပလတ်စတစ်ကိုအသုံးပြုထားတဲ့တိစောက်ထားတဲ့အတွက်ရန်သူရဲ့ရေဒါထောက်လှမ်းခံနိုင်ရမှုကလည်းလျော့ချနိုင်တယ်လို့ဆိုထားပါသေးတယ်။ drone ကိုယ်ထဲရဲ့အနောက်ဘက်မှာတော့ electronic motor တစ်စုံကိုတက်ဆင်ထားပြီးတော့ပန်ကာရဲ့နှစ်ခုပါတဲ့ပန်ကာတစ်စုံလည်းပါရှိပါသေးတယ်။ကိုယ်ထဲထဲမှာတော့ battery နဲ့တကွပြန်တမ်းမှုဆိုင်ရာတွေကိုထိန်းချုပ်တဲ့လိုအပ်တဲ့ကိရိယာတွေကိုတက်ဆင်ထားပါတယ်။ Zala Lancet drone ဟာ battery စွမ်းအင်ကိုသာအသုံးပြုတဲ့အတွက် electronic စွမ်းအင်တီးတန့်သုံး drone တစ်စီးလည်းဖြစ်ပါတယ်။ Zala Lancet drone ရဲ့ထိပ်ဖူးမှာတော့မျက်မြင်ကြည့်ရှုနိုင်တဲ့ကင်မရာ unit တွေပါဝင်ပြီးတော့ဒီကင်မရာဟာနေရောညပါကြည့်ရှုနိုင်စွမ်းရှိပါတယ်။ကင်မရာ unit ရဲ့အနောက်ဘက်မှာပေါက်ကွဲမှုအားပြင်းထန်တဲ့ပစ္စည်းတွေကိုတက်ဆင်ထားပါတယ်။ Lancet drone ဟာ5ကီလိုဂရမ်လေးချိန်ရှိပြီးတော့1ကီလိုဂရမ်ပေါက်ကွဲမှုအားပြင်းတဲ့ပစ္စည်းတွေကိုတည်ဆောင်ထားပါတယ်။ Battery စနစ်ကိုအသုံးပြုတာကြောင့်အခြား drone တွေလိုလောင်စာစီစနစ်မှုတဲ့အတွက်ကီလိုမီတာရာဂဏန်းထိစစ်ဆင်မှုတော့မပြုလုပ်နိုင်ပါဘူး။ပုံမကြီးမားတဲ့ Lancet 3ကတော့ကီလိုမီတာ40ကျော်တွင်လေထဲမှာတနာရီခန့်ပြန်တန်းနိုင်ပါတယ်။ဒီအတွက်ကြောင့်ကီလိုမီတာ40မိုင်အားဖြင့်25မိုင်ဟာရှေ့တန်းစစ်မြေပြင်တစ်ခုမှာရန်သူနောက်တန်းကိုဝင်ရောက်ထိုးပေါက်တိုက်ခိုက်ဖို့အတွက်လုံလောက်တဲ့အကွာအဝေးလို့လည်းဆိုနိုင်ပါတယ်။ Lancet 3 drone ဟာပြန်တန်းနေစဉ်တွင် drone ကွိုင်တဲ့အသုံးပြုသူတန်းကိုအချက်လက်တွေပေးပို့နိုင်ပြီးတော့ပုံရိပ်တွေကိုလည်းတိုက်ရိုက်ကြည့်ရှုနိုင်ပါသေးတယ်။ပြစ်မှတ်ကိုလည်းမောင်းနေသူကလည်းသတ်မှတ်ပေးနိုင်ပါတယ်။ Lancet drone တွေကိုဆီးရီးယားစစ်မြေပြင်မှာလက်တွေ့စမ်းသပ်ခဲ့သလိုရုရှားတွေဟာယူကရိန်းစစ်ပွဲတွေမှာလည်းအသုံးပြုခဲ့ပါသေးတယ်။ဒီ drone ရဲ့ပြစ်မှတ်ကိုတိကျစွာပစ်ခတ်နိုင်တဲ့တိုက်ခိုက်မှုစွမ်းရည်ဟာအဇာဘိုင်ဂျန်တပ်မတော်မှာအသုံးပြုခဲ့တဲ့ Israel LAI Hubrock drone တွေကဲ့သို့ပဲထပ်တူညီရှိတယ်လို့စစ်ဘက်ရေးရာသုံးသပ်သူတွေကလည်းဆိုထားပါသေးတယ်။ကင်မရာရဲ့ရုပ်သံကြည်လင်ပြသမှုပြစ်မှတ်တွေကိုထိုးချတိုက်ခိုက်တဲ့ချိန်မြန်ဆန်မှုအတန်တိတ်ဆိတ်စွာလှုပ်ရှားနိုင်မှုပေါက်ကွဲအားပြင်းထန်မှုစတာတွေက drone ရဲ့အားသာချက်တွေပဲဖြစ်ပါတယ်။အသုံးပြုရတာလွယ်ကူတာတည်ဆောင်ရတယ်ပေါ်ပါတာကျဲ Zala Lancet drone ကိုနာမည်ပုံမကြော်ကြားလာစေပါတယ်။ဟုတ်ကဲ့ပါယနေ့ခေတ်သစ်စစ်ပွဲတွေရဲ့နည်းပညာတိုးတက်ပြောင်းလဲလာမှုနဲ့အတူ drone စစ်စေးတွေ drone နည်းပညာတွေဟာလည်းအဓိကအခန်းကဏ္ဍတစ်ခုမှာပါဝင်လာပါတယ်
ဒီအတွက်ကြောင့်ယခုကျွန်တော်ပြပြပေးခဲ့တဲ့ Zala Lancet အသေးခံမောင်းသူမဲ့ drone ကရောခေတ်သစ်စစ်ပွဲတွေပေါ့ဘယ်လောက်ထိလွှမ်းမိုးမှုရှိနေဆိုတာကတော့ကျွန်တော်တို့အားလုံးစောင့်ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုလိုကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်